အားလုံးပဲမင်္ဂလာပါ Lady Surgeon YouTube channel ကနေပြီးတော့မှကြိုဆိုပါရစေဒီနေ့ကျွန်မပြောပြပေးမယ်ခွဲစိတ်ယောဂအကြောင်းတစ်ခုကတော့ကျွန်တော်တို့အိုကွဲနာနဲ့ပတ်သက်ပြီးခွဲစိတ်ဆရာဝန်တွေဘယ်လိုခွဲစိတ်ကုသပေးကြတယ်လဲခွဲစိတ်ပြီးရင်ဘယ်လိုပြုစုကုသကြမလဲဆိုတဲ့အကြောင်းကိုပြောပြသွားမယ်ဖြစ်ပါတယ်အိုကွဲနာနှမျိုးရှိပါတယ်အချိန်ကာလ6ပတ်အတွင်းမှာစိုးကွဲနာခံစားနေရလို့ရှိရင် acute inner fissure လို့ခေါ်ပြီးအချိန်ကာလ6ပတ်ကျော်ပြီး6လကျော်တစ်နှစ်အတွင်းခံစားနေရလို့ရှိရင်ဒါကို chronic inner fissure လို့ခေါ်ပါတယ်chronic inner fissure မှာကဝန်သွားတိုင်းမှာစမြင်တုံးတွေကကျမတို့ဘဝရဲ့ပထမကွဲထားတဲ့နေရာတော့ကိုနေ့တိုင်းပုတ်ဆွဲသွားသလိုဖြစ်လာနေနာတယ်ဒီလိုနဲ့ပဲတက်တာသွားလိုက်ဝမ်းချုံရင်ပြန်ဖြစ်လိုက်နဲ့အချိန်ကာလ6ပတ်ကျော်ခံစားနေရတဲ့ခါကို chronic inner fissure လို့ခေါ်တာပါအချိန်ကြာလာတဲ့အခါကျမတို့အိုဝဘေးမှာတည်ရှိနေတဲ့တကားကြွက်သားနော်လွာရှိတဲ့အထဲမှာအတွင်းတကားကြွက်သားရဲ့ကျုံအားညစ်အားများလာတာပါတယ်ဒါကိုကျမတို့က high internal inner sphincter pressure ဖြစ်တယ်လို့ခေါ်ပါတယ်ဒီလိုအတွင်းတကားကြွက်သား pressure မြင့်တက်လာတာအတွက်ကြောင့်မလို့အချိန်ကြာလာတဲ့အခါကျမတို့ကဝမ်းသွားရပူခက်လာတာဖြစ်လာပါတယ်ဒီလိုတကားချွတ်သားရဲ့ကျုံအားညစ်အားများလာတဲ့အတွက်ကြောင့်မလို့အတွင်းနေရအမေးပါးထဲမှာရှိတဲ့တွေးဆင်းမှုတွေနည်းလာတဲ့အတွက်ကြောင့်မလို့ကျမတို့ကပထမကွဲထားတဲ့နေရာမှာအနာကျက်ဖို့ခက်လာပါတယ်။ဒါကြောင့်မလို့ဒီလို chronic inner fissure case တွေမှာကျမတို့ကခွဲစိတ်ဖို့လိုအပ်လာပါတယ်။ဒါကြောင့်မလို့ကျမတို့ကဒီအိုတကားကြွက်သားကိုချဲ့ပေးတဲ့ operation ကိုလုပ်ပေးရပါတယ်ဒီ operation ကို internal inner sphincterotomy လို့ခေါ်ပါတယ်ဒီခွဲစိတ်မှုမျိုးကိုအိုဘေးပတ်လည်မှာထုံစည်းထိုးပြီးတော့မှခွဲစိတ်လို့ရပါတယ်ခွဲစိတ်နေတဲ့အချိန်မှာကျမတို့ကဒီစိုးကွဲနာရဲ့ဘေးမှာ minor incision လေးပေးပြီးတော့ကျမတို့အတွင်းတကားကြွက်သားကိုချဲ့ပေးတဲ့ operation မျိုးကိုလုပ်ပေးတာဖြစ်ပါတယ်ဒီအတွင်းတကားကြွက်သားကိုချဲ့လိုက်ခြင်းအပြင်ခွဲစိတ်ပြီးရဲ့နောက်ပိုင်းမှာဝမ်းသွားရလာလွယ်ကူပြီးတော့မှစိုးကွဲနာခဏပြန်ပြစ်ခြင်းကိုလည်းလျော့နေစေနိုင်မှာဖြစ်ပါတယ်ဒီခွဲစိတ်မှုမျိုးက minor operation ပဲဖြစ်တဲ့အတွက်ကြောင့်မလို့တွေးထွက်လည်းအလွန်နည်းတဲ့ operation ဖြစ်ပါတယ်နောက်ဆက်တွဲပြဿနာကအလွန်နည်းပါတော့ operation တစ်ခုဖြစ်ပါတယ်ခွဲစိတ်ပြီးရင်တော့ကျမတို့ထုံစည်းနဲ့ခွဲရင်တော့ဈေးုံတက်ဆရာမလိုဘူးခါယူထုံစည်းနဲ့ခွဲရဲဆိုရင်တော့ခွဲဆေးုံတက်ပြီး2ရက်3ရက်လောက်ဆိုရင်တော့ဆေးုံကနေဆင်းလို့ရပါပြီအနာတက်တာတဲ့ဆေးတွေကိုတော့ဆေးုံတက်နေစဉ်အချိန်မှာတော့1ရက်2ရက်ထိုးပေးပြီးတော့ဆေးုံဆင်းသွားရင်တော့အနာတက်တာတဲ့ဆေးကို10ရက်ခန့်ဆက်ပြီးတောက်တော့ရမှာဖြစ်ပါတယ်ခွဲစိတ်ပြီးပထမ1ရက်နေ့မှာတော့ပြည့်တော့စားစာတွေကိုရေးချင်စားသုံးပြီးနောက်ပိုင်းရက်တွေမှာတော့ပုံမှန်အစားအသောက်တွေစားသုံးလို့ရမှာဖြစ်ပါတယ်စိုးကအနာကိုတော့နေ့စဉ်စားကားရည်ထိုင်ပေးရမှာဖြစ်ပါတယ်ရေစလုံးထဲမှာရေနွေးနဲ့စားကားရည်ရောပြီးတော့ဝန်းသွားပြီးတဲ့အခါတိုင်းမှာစားကားရည်ထိုင်ပေးလို့ရှိရင်အနာကိုချက်အားပို့ပြီးတော့မှကောင်းစေပါတယ်အနာကိုလည်းပို့ပြီးတော့မှတန့်ရှင်းစေပါတယ်အနာကိုတန့်ရှင်းအောင်ထားပြီးရင်တော့အနာတက်တာတဲ့ဆေး cream လိုမျိုးလိမ့်ပေးလို့ရပါတယ် Lignocaine လိုမျိုး cream ကိုလိမ့်ပေးလို့ရပါတယ်စိုးရဲ့အနာကိုတော့
ဒီလို cotton pad လေးတွေနဲ့တန့်ရှင်းလုပ်ပေးပြီးတော့မှ cotton pad လေးတွေစအိုကြားထဲမှာညှက်ထားပေးလို့ရပါတယ်ဒါဆိုရင်စအိုကြားထဲမှာရှိတဲ့အရေးအညစ်အကြေးတွေကိုဒီ cotton pad တွေကစုပ်ယူပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ cotton pad တွေကိုလည်းအသုံးပြုတာလည်းကောင်းတော့နည်းလမ်းတစ်ခုဖြစ်ပါတယ်ဒီလိုအနာကိုတန့်ရှင်းစွာထားပြီးရောမှာအစားအသောက်တွေကိုပုံမှန်စားတောက်သွားမယ်ဆိုလို့ရှိရင်ဈေးကိုစင်းတဲ့နေ့ကနေစပြီးတော့မှပထမ3ပတ်4ပတ်အတွင်းကိုယ့်ရဲ့နေ့စဉ်လုပ်ငန်းများကိုပြန်လည်လှုပ်ဆောင်သွားနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် like and subscribe လုပ်ပေးဖို့မမေ့ပါနဲ့ကိုမင်းချင်တဲ့မိကုန်းတွေကိုလည်း comment မှာမေးထားပေးလို့ရပါတယ်အချိန်ရရင်တော့ပြန်လည်ဖြေကြားပေးထားမှာဖြစ်ပါတယ်